အစိုးရနဲ့ကရင်မျိုးသားအစည်းအရုံး KNU တို့ပနာမအဖြစ်ရစရေသဘောတူညီမှုရရှိပြီးနောက်ကရင်ပြည်နယ်မှာလူအခွင့်အရေးချိုးဖောက်ခံရမှုတွေလျော့နယ်လာတယ်လို့ကရင်လူအခွင့်အရေးအဖွဲ့ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ဇေယချမ်းအေးပေးပို့ထားတာပါရှင်။တောင်းရလဲတော့တာပဲဖြစ်ဖြစ်တော်တဲ့ကိုတော့လည်းခံရစစ်တပ်ကရက်သားတွေကိုအတင်းတမခိုင်းစေတဲ့ကိစ္စမျိုးသမီးတွေပေါ်လိမ်မိုင်းဆန်ရကျူးလွန်တဲ့ကိစ္စတပ်ရိုက်ခါအတွက်ရက်သားတွေစီကအတ္တမယူတဲ့ကိစ္စမျိုးတွေရောနေလာတယ်လို့ကင်းလူအခွင့်အရေးအဖွဲ့ကပြောဆိုလိုက်တာပါ။အတင်းအတမခိုင်းစေမှုရဲ့ခေါင်းစဉ်အောက်မှာပေါ့နော်ဒီပေါ်တာခေါ်တယ်ဆိုတာတော့နော်ဒီအတင်းအတမခိုင်းစေမှုပဲပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ဒီအခုလက်ရှိအထိတော့ဒီအနေနဲ့အများရှိသေးတယ်ပေါ့နော်အတမဲအရင်ကလို့တော့စေပတိပကတိတ်မရှိတဲ့ခါကျတော့တိတ်မရှိတာပေါ့ဒါပေမဲ့လက်ရှိအထိပေါ့နော်ဒီသူတို့ရဲ့လှုပ်ရှားမှုတွေမှာနည်းမြင့်အနေထားမကြွားကျင်တဲ့အပေါ်မှာဒီရွာသူကြီးကိုဖြစ်စေရွာသားတယောက်ကိုဖြစ်စေအဲ့လိုမျိုးခုတ်ခေါ်ွားတာတွေရှိတယ်ဥပမာတညတတဲ့ညတတဲ့ပေါ့နော်နော်ဒီလိုလူအခွင့်ရေးချိုးဖောက်ခံရမှုတွေရောနေလာပေမဲ့ပညာရေးနဲ့ကျန်းမာရေးကဏ္ဍတွေကတော့လက်ရှိချိန်ထိဆိုးရွားတဲ့အခြေအနေမှာပဲရှိနေသေးတယ်လို့ကင်းလူအခွင့်ရေးအဖွဲ့ရဲ့နောက်ဆုံးထုတ်ပြန်လိုက်တဲ့စစ်တမ်းမှာဖော်ပြထားပါတယ်မြန်မာနိုင်ငံအစိုးရနောက်ပြီးတော့ဒီကျန်းမာရေးဝန်ကြီးဌာနပညာရေးဝန်ကြီးဌာနနောက်ပြီးတော့ဌာနဆိုင်ရာတွေပေါ့နော်နောက်တော့ကရင်အမျိုးသားစည်းရုံးပြီးလို့ရှိလို့ရှိရင်ကရင်ပညာရေးဌာနကျမတို့သူတို့ကို recommendation တိတိကျကျပေးရတာရှိပါတယ်နောက်ပြီးတော့ဒီအရေးပဲဆိုင်ရာလူမှုအဖွဲ့အစည်းနဲ့နိုင်ငံတကာလူမှုအဖွဲ့အစည်းကိုလှုပ်ဆောင်နေတဲ့အဖွဲ့အစည်းအထူးသဖြင့်ဒီအမျိုးသမီးကဏ္ဍတွေမှာပေါ့နော်အမျိုးသမီးရဲ့ပါဝင်မှုအမျိုးသမီးရဲ့အခွင့်အရေးတို့ကိုလှုပ်ဆောင်နေတဲ့ဒီအဖွဲ့အစည်းတို့ကိုလည်းကျမတို့ကအကြံပြုထားပါတယ်ပေါ့နော်ဒီစစ်တမ်းကိုပြုစုဖို့အတွက်2012ခုနှစ်ဇန်နဝါရီလကနေအခု2016ခုနှစ်မတ်လအတွင်းကင်ပင်နယ်တွေကပြည်ပခတ်ဖြစ်နေတဲ့ဒေသတွေမှာတွားရောက်လေ့လာခဲ့တယ်လို့ကင်လူအဖွဲ့အဖွဲ့ကပြောပါတယ်ကင်ပီနယ်ကပြည်သူတွေကိုအဓိကအခက်အခဲဖြစ်စေတဲ့တခြားသောအချက်ကတော့စီမံကိန်းတွေကြောင့်မြေအသိသိခံရမှုဖြစ်ပြီးဒေသခံတွေစောင့်ဝင်နေရေးကိုအခြားသောနည်းလမ်းတွေနဲ့ဖြေရှင်းနေရတယ်လို့ကင်လူအခွင့်အရေးအဖွဲ့ကထုတ်ပြန်ထားပါတယ်ကျွန်တော်ကဆီယချန်ကြီးပါ